ချက်ချင်းမြတ်တာတရားဆိုတာကိုကိုစွန့်ပယ်သွားခဲ့ရင်တောင်မှမမုန်းရက်နိုင်တာမျိုးကိုချစ်ရတဲ့သူတယောက်ဘာတွေလုပ်နေမလဲဘယ်စီတွေရောက်နေသလဲအစင်မပြေရဲ့လားနေလို့မှကောင်းရဲ့လားဆိုပြီးသွားလဲဒီစိတ်စားလဲဒီစိတ်နဲ့အောင်မေတ္တိယလွမ်းစွတ်နေတတ်တာပါတန်တရားတစ်ခုလုံးကိုယ်တိုင်အစပြုပြီးခြေနှောင်ထားခဲ့တဲ့ကြိုးတစ်ချောင်းကိုကိုယ်တိုင်ပဲအရင်ဖြတ်လို့တန်တရားမှာတော့မှပြန်လည်းမစုံစည်းနိုင်တော့မဲ့ချစ်တော်ရတော်တရားချစ်ချင်းနဲ့တိဆောက်ခဲ့တဲ့ကဘာအဆက်ဆက်ကအထက်ထက်ဖြစ်ခဲ့တဲ့ခြေရာတွေကိုချစ်ချင်းမုန်းချင်းအလင်းမရှိပါပဲအဲ့ဒီခြေရာတွေအပေါ်မှာနောက်ထပ်မလျှောက်တော့တဲ့အိုဘက်ရတော်တရားနွမ်းလျက်ပူဆွေးလွမ်းဆွေးခဲ့ရတဲ့ဘဝအသင်ချေအရှင်းချေရင်းမှာပဲဖြတ်သိမ်းပြရစီတော့ဘဝထမြောက်လိုက်ပါကူခဲ့ညူစုမိတာတောင်မရှိဘူးဆိုတဲ့အိုဘက်ရတော်တရားတည်ခဲ့တဲ့တစ္ဆာတရားထားခဲ့တဲ့မေတ္တာဖြည့်ဆည်းခဲ့တဲ့ပါရမီကဘာအထက်ထက်တောင်မှကပီးမော်ကွန်းရေးထိုးခမ်းနားလာတဲ့နမေတော်ကဗဒ္ဒကစ္စနာသို့မဟုတ်ချစ်တော်ရတော်တရားမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးမှာကတော့ဗုဒ္ဓဝင်သမိုင်းမှာအမတန်မှလွမ်းမိုးစရာကောင်းပြီးတော့ကြည်နူးစရာကောင်းလွန်းလှသလိုမြတ်စွာဘုရားရှင်ဘုရားအဖြစ်ကိုရောက်ရှိဖို့ဘလို့ဒုက္ခဆင်းရဲမျိုးစုံကြုံတွေ့ခဲ့ရပါစေဥလှမတော်စိတ်တော်မပြတ်ချစ်ချင်းမြတ်တာကိုတန်တရားတစ်ခုလုံးအတွက်ဘေးဆက်ယုံတတ်တတ်ချစ်ပြခဲ့ပြီးသူလိုချင်တာရပါစေဆိုတဲ့စိတ်ဆန္ဒတစ်ခုတည်းနဲ့ပါရမီဖြည့်ခဲ့တဲ့ယေရှုရှင်ရတော်တရားမိဖုရားကြီးရဲ့အကြောင်းကိုပဲတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာအဲ့ဒီဇလံကိုတင်ဆက်တဲ့အခါမှာအနုပညာရတမြောက်အောင်လို့စီကပကုံးတင်ပြပေးထားတာမို့တချို့သောစကားလုံးများမှားယွင်းခဲ့သည့်ရှိကချစ်တော်မျက်စိချစ်တော်အကြာအာယုံတွေနဲ့ယေရှုပေးကြဖို့ကိုကြိုတင်ပြီးတော့မေတ္တာရက်ခံအပ်ပါတယ်ခင်ဗျာကဲအခုကျွန်တော်တို့ချစ်တော်ရတော်တရားရဲ့တန်တရားခီးချမ်းထဲမှာခဏလောက်အတူတူစီးမျောပြီးတော့ခံစားကြည့်ရှုရအောင်ပါခင်ဗျာဟိုးရှေးရခင်လွန်လေပြီးတော့အခါကာလလေးတင်ချင်တဲ့ကဘာတသိန်းအထက်စီကိုပြန်ပြီးတွေးစားကြည့်လိုက်မယ်ဆိုရင်တော့ယမဝတီလို့ခေါ်တဲ့ရွှေပြည်ကြီးတစ်ခုကအမတန်မှကိုပဲစီပင်ဝါပြောပြီးတော့ထဲထဲဝါဝါကိုပဲတည်ရှိနေခဲ့ဘူးပါတယ်အဲ့ဒီနေ့ကတော့ယမဝတီပြည်ကြီးရဲ့မနက်ခင်းကပုံမှန်နေ့ရက်တွေနဲ့မတူပဲတမျိုးလုံးအော်အော်တောင်းနေရုပ်ရုပ်တဲတဲကိုပဲဖြစ်နေခဲ့ပါတယ်လမ်းမတွေပေါ်မှာဆိုရင်လဲလူတွေကပြာပန်းခက်မြလှုပ်ရှားသွားလာနေကြသလိုအားလုံးရဲ့မျက်နှာပေါ်မှာလဲအပြုံးကိုစီနဲ့ပျော်ရွှင်နေကြတာကိုလဲတွေ့မြင်ရမှာဖြစ်ပါတယ်အဲ့ဒီအကြောင်းကိုပြောရမယ်ဆိုရင်ယမဝတီပြည်သူပြည်သားတွေရဲ့အကြားမှာမင်္ဂလာသတင်းစကားတစ်ခုကြောင့်အခုလိုမျိုးစိတ်လှုပ်ရှားနေကြတာပဲဖြစ်ပါတယ်အဲ့ဒီသတင်းစကားကတော့လောကသုံးပါးရဲ့အထုအထိပ်ဖြစ်တော်မူတဲ့ဒီပင်ကရာမြတ်စွာဘုရားရှင်ကယဟန္တာအပေါင်းခြံရံပြီးအဲ့ဒီနေ့မှာပဲယမဝတီပြည်ကြီးစီကိုကြွချီတော်မူလာတော့မယ်ဆိုတဲ့သတင်းစကားကြောင့်ပဲဖြစ်ပါတယ်အဲ့ဒီလိုမျိုးအတန်တွေကယမဝတီမြို့ကြီးရဲ့နေရာတိုင်းမှာပြန်ကျဲနေပြီးဘုရားရှင်ကိုဖူးမြော်ဖို့အားတက်တရောပြင်ဆင်နေကြသလိုမြို့သူမြို့သားအချို့ကလည်းမိမိတို့ရဲ့အလုပ်တွေကိုပြထားပြီးဘုရားရှင်ကြွလာမဲ့လမ်းကြီးတစ်လျှောက်ကိုပြုပြင်ဖို့အတွက်အာဂျိုမန်တက်ကိုပဲပြင်ဆင်နေကြတာဖြစ်ပါတယ်တချို့ကဂျိုင်းခွက်တွေကိုမြေဖို့ကြတချို့ကသဲဖြူတွေခင်းကြတချို့ကတော့ရောင်စုံပန်းတွေကျဲပတ်ပြီးတော့လမ်းမတွေကိုအလှဆင်နေခဲ့ကြပါတယ်ဖုံမုံတွေထနေတဲ့လမ်းမတွေထက်မှာချွေးသီးတွေကျနေပေမဲ့ဘဒုမျက်နှာအပေါ်မှာမှမောပန်းတဲ့အရေးရောင်ဆိုတာမတွေ့ရပါဘူးအားလုံးရဲ့မျက်နှာမှာငါတို့ဖျားဖူးရတော့မယ်ဆိုတဲ့ပီတိအပြုံးတွေနဲ့သာဝေစာနေကြတာကိုကြည်နူးပွဲပဲမြင်တွေ့နိုင်ပါတယ်အဲ့ဒါတွေမကသေးပါဘူးလမ်းဘေးဝဲရာကအိမ်တွေမှာလဲဖျားဖူးလာကြတဲ့အများပြည်သူတောင်းနိုင်စေဖို့အတွက်ရေအိုးစင်လေးတွေတီထားကြသလိုငပြောပင်တပြေပင်တွေနဲ့တကုံတိုင်းတွေစိုက်ထူထားကြတာကလည်းပွဲတော်ကြီးတစ်ခုလိုပါပဲအဲ့ဒီလိုစူညံပေါ်လို့ရိုက်ပြီးကြည်နူးစရာကောင်းလွန်းလှတဲ့
မျိုးပြကြီးရဲ့တနေရာတိတ်ဆိတ်အေးချမ်းတဲ့အင်ဂေဟာလေးတစ်ခုမှာတော့အမျိုးသမီးငယ်လေးတဦးကလည်းထူးခဲ့တဲ့စိတ်လှုပ်ရှားမှုတွေနဲ့ပြင်ဆင်နေခဲ့ပါတယ်။သူမရဲ့နာမည်ကတော့သူမိတ်တာလို့ခေါ်ပါတယ်ခင်ဗျာ။သူမရဲ့အကြောင်းကိုပြောရမယ်ဆိုရင်သူမိတ်တာဆိုတာတာမန်မင်းကလေးတယောက်တော့မဟုတ်ပါဘူး။ဂုံတရေရှိတဲ့ပုံနာမျိုးနယ်ကဆင်းသက်လာတဲ့သူဖြစ်ပြီးရုပ်ဆင်းယူပကာကလည်းမိမကောင်းတို့ရှိတဲ့ရှိအပ်တဲ့ကောင်းခြင်းတရားတွေကအပြစ်ဆိုစရာတစ်စက်ကလေးမှတော့မရှိဘဲနဲ့ပြေဆုံးချောမောလှလာတဲ့သူလေးပါသူမရဲ့မျက်ဝန်းတွေကတမင်မျက်လုံးလေးတွေလိုမျိုးအရေလက်နေပြီးအသားအရေကလည်းရွှေအစင်းလိုမျိုးပဲဝင်းဝါဆူပြေနေခဲ့ပါတယ်စံဂီတာကလည်းမဟူရပဒုံးနဲ့တကောင်ရဲ့အယောင်အစင်းလိုမျိုးနတ်မှောင်ဆူလက်နေပြီးတော့သူမရဲ့ကိုနေကိုဟန်ထားကလည်းကြက်တီမင်္ဂလာရှီလွန်းလှပါတယ်အဲဒီလိုမျိုးသူမကရုပ်ရည်လှပယုံနေမကပါဘူးစိတ်ထားကလည်းအလွန်နူးညံ့တိမ်မွေပြီးတော့ဘာသာတရားကိုလည်းဂိုင်းဆိုင်တဲ့သူလေးလည်းဖြစ်နေခဲ့ပါတယ်အဲဒီနေ့မနက်မှာတော့သူမရဲ့နှလုံးသားတစ်ခုလုံးထူးထူးခြားခြားကိုပဲတုန်ခါနေခဲ့ပါတယ်ဘာကြောင့်ရဲ့မှမသိအဲ့ဒီနေ့ကသူမဘဝအတွက်အလွန်အရေးကြီးတဲ့အပြောင်းလဲကြီးတစ်ခုဖြစ်လာတော့မယ်ဆိုတဲ့အသိစိတ်တစ်ခုကဝင်ရောက်နေခဲ့တယ်လို့ပါပဲအဲ့ဒီလိုနဲ့သူမိတ်တာကသူမရဲ့အိမ်တော်အတွင်းကနေပြီးအပြင်ကိုထွက်ဖို့အတွက်ကိုပြင်ဆင်ပါတော့တယ်သူမရဲ့လက်ထဲမှာကင်ဆောင်ထားတာကတော့ရွှေဖလားလေးတစ်ခုပါပဲအဲ့ဒီရွှေဖလားလေးထဲမှာတော့လက်ဆက်လုံးတဲ့ကြာပန်းရှစ်ခိုင်ကိုအစီအီထည့်ထားခဲ့ပါတယ်အဲ့ဒီကြာပန်းတွေကသူမကိုယ်တိုင်အမျက်တနိုးဆောင်းလျှောက်ထားခဲ့တဲ့ပန်းကလေးတွေပါပဲတမျိုးလုံးကလူတွေဖျားဖူးဖို့အတွက်ပန်းတွေရှာဖွေနေကြတဲ့အချိန်မှာသူမလက်ထဲကအဲ့ဒီကြာပန်းရှစ်ခိုင်ကတန်ဖိုးမဖြတ်နိုင်တဲ့ရတနာတွေလိုမျိုးပဲဖြစ်နေခဲ့ပါတယ်ဒီပန်းလေးတွေနဲ့မြတ်စွာဘုရားရှင်ကိုငါကိုယ်တိုင်တောရောက်ပူဇော်မယ်ဆိုတဲ့စိတ်ဆန္ဒနဲ့အတူသူမိတ်တာကခြေမုံမှန်ရှိမှရက်ပြီးသူမရဲ့ဘဝစာလေးကိုတတရရဖြစ်အောင်လို့ပြင်ဆင်လိုက်ပါတယ်စိတ်တိုင်းကြပြင်ဆင်ပြီးတာနဲ့ရွှေခွက်ကလေးကိုရင်ဝဲပိုက်ထားခြင်းအိမ်ထဲကနေလှမ်းထွက်လိုက်တဲ့အချိန်မှာတော့သူမရဲ့ခြေလမ်းတွေကပေါ်ပါတွက်လက်နေခဲ့ပါတယ်ဘုရားရှင်ကြွလာမဲ့လမ်းမစီကိုဥတီသွားနေတဲ့သူမရဲ့ပုံရိပ်ကလေးကမကြာခင်မှာဖြစ်ပျက်လာတော့မဲ့တမိုင်းဝင်တွေ့ဆုံမှုကြီးတစ်ခုစီကိုတွားရောက်နေတဲ့ပကြီးကားတစ်ချက်ပေါ်ကလက်ရမြောက်လာတဲ့စုတ်တန်လေးတစ်ချောင်းလိုပါပဲအဲဒီလိုနဲ့သူမိတ်တာကရွှေဖလားလေးကိုပိုက်ပြီးဖျားရှင်ကြွလာမဲ့လမ်းမကြီးစီကိုရောက်ရှိလာခဲ့တာပေါ့သူမလျှောက်လှမ်းလာတဲ့လမ်းတစ်လျှောက်မှာသူမရဲ့အရှိမပင်တွေ့နေခဲ့ရတာကတော့ရမော်ဒီပြည်သူတွေကချွေးသီးချေပေါက်တွေကျနေတဲ့ကြားကနေပြီးပျော်ရွှင်စွာနဲ့လမ်းပြင်နေကြတဲ့မြင်ကွင်းပါပဲလူတွေရဲ့တရားတရားထက်တန်ပုံကိုမြင်လိုက်ရတော့သူ့မိတ္တာရဲ့စိတ်ထဲမှာလဲပြောမပြတတ်အောင်ကိုပဲဂျီနုပီတီဖြစ်နေမိခဲ့ပါတယ်ဒါပေမဲ့အဲ့ဒီလူအုပ်ကြီးရဲ့လှုပ်ရှားမှုတွေကြားထဲမှာမှသူမရဲ့အကြည့်တွေကနေရာတနေရာမှာရုတ်တရက်ဆိုသလိုပဲရက်တန့်သွားခဲ့ပါတော့တယ်သူမရဲ့နှလုံးသားတစ်ခုလုံးကလည်းဒိန်ကနေဆောင်းခွန်သွားပြီးခန္ဓာကိုယ်တစ်ခုလုံးချက်တီးမွေးညင်းနေထသွားတဲ့အထိထူးခြားတဲ့ခံစားမှုကြီးတစ်ခုကိုခံစားလိုက်ရပါတော့တယ်။အိုးချက်တီးရရှိလိုက်တာ။သူမရဲ့နီဆွေးတဲ့နှကန်းအစုံကနေပြီးပွင့်အံရေရွတ်မိလိုက်တဲ့အထိကိုသူမစီးမျောသွားခဲ့တာပါ။သူမမြင်လိုက်ရတာကတော့လူအုပ်ကြားထဲမှာအာဂျုံမန်တက်လမ်းပြင်နေတဲ့ရှင်ရသိတစ်ပါးပဲဖြစ်ပါတယ်။အဲ့ဒီရသိလေးကတာမန်ပုဂ္ဂိုလ်မျိုးတော့မဟုတ်ပါဘူး။ညစ်ပင်နေတဲ့မြေမုံတွေကြားထဲမှာတော့သူ့ရဲ့ခန္ဓာကိုယ်ကနေပြီးဖုံးကန်တကိုးတွေဖြာထွက်နေသလားမှတ်ရလောက်အောင်လို့တင့်တယ်ကြက်တည်းရှည်လွန်းလာပါတယ်။မျက်နှာတော်ကလည်းလာပြေဝင်းလိုမျိုးဝင်းပါနေပြီးမျက်လုံးအစုံကလည်းရတနာတစ်ပါးလိုမျိုးကြည်လင်နေခဲ့တာကိုအဝေးကနေပြီးတော့မှလှမ်းမြင်နေခဲ့ရပါတယ်။အဲ့ဒါတွေမကသေးပါဘူး။သူမိတ်တာကအဲ့ဒီရသေးလေးကိုငေးမော့ကြည့်နေရင်းကနေပြီးစိတ်မကောင်းစရာမြင်ကွင်းတစ်ခုကိုလည်းတတိထားမိလိုက်ပြန်ပါတယ်။အဲ့ဒါကတော့ရသေးလေးကမြေဖို့စရာတောင်းမရှိတာကြောင့်သူ့ရဲ့ဝတ်ယုံသင်္ကန်းလေးနဲ့မြေကြီးတွေကိုတည်ယူနေရရှာတာပါသူ့ရဲ့နူးညံ့တိမ်မွေးပုံရတဲ့လက်အစုံမှာလဲကြမ်းတမ်းတဲ့ကြောက်ခဲတွေမြေကြီးတွေနဲ့ထိတွေ့ရလွန်းလို့ပုံပဲ့ပြီးတော့မှသွေးကြွေတွေဥနေခဲ့တာကိုလဲသူမိတ်တာမြင်တွေ့နေရပါတယ်နေရောင်ကလည်းပူပြင်းအလုတ်ကလည်းကြမ်းတမ်းလွန်းတာကြောင့်ရသေးလေးရဲ့နှစ်ဖူးပြင်နဲ့ကြောပြင်မှာချွေးသည်ချွေးပေါက်တွေကရ
ရေချိုးထားသလိုမျိုးကိုပဲဇူရွှဲနေခဲ့ပါတော့တယ်။ဒါပေမဲ့ရသေးလေးကတော့ပင်ပန်းရကောင်းမှန်းတောင်မှလုံးဝမသိပါဘူး။သူ့ရဲ့မျက်နှာမှာအမောထက်ကိုမတွေ့ရဘဲနဲ့ဖျားရှင်ကြော်လှမ်းဖို့အစဉ်ပြေပါစေဆိုတဲ့စေတနာတစ်ခုတည်းနဲ့အပြုံးမပြတ်ကိုပဲဆက်ပြီးတော့လမ်းခင်းနေခဲ့တာကိုတွေ့နေခဲ့ရပါတယ်။အဲ့ဒီမြင်ကွင်းကိုမြင်လိုက်ရတဲ့သူမိတ္တာရဲ့ရင်ထဲမှာတော့ဖော်ပြလို့မရနိုင်တဲ့မေတ္တာတရားတွေတန်ရောစဉ်တွေကရေတကုံလိုမျိုးစီးဆင်းလာခဲ့ပါတော့တယ်။လွန်ခဲ့တဲ့ဘဝပေါင်းများစွာကလေးကရင်းနှီးခဲ့ဘူးတဲ့တန်တရားချစ်သူကိုစုံစည်းလိုက်ရတယ်လို့မျိုးသူမရဲ့နှလုံးသားထဲမှာနှွေးထွေးစွာပဲခံစားနေခဲ့ရပါတယ်။အော်ပင်ပန်းရှာလိုက်တာအရှင်ရဲ့လက်ကလေးတွေတောင်မှပေါက်ပြဲနေပါရောလား။သူမိတ္တာကရသေးလေးရဲ့မောပန်းနေပုံကိုကြည့်ပြီးဘေးနာကရေအိုးစင်လေးစီပြေးရေကြီးတစ်ခွက်လောက်ခတ်ယူပြီးတော့ရသေးလေးရဲ့နှကမ်းမှာတိတ်ပေးခြင်းနဲ့စိတ်ဆန္ဒတွေကလည်းတဖွာဖွာဖြစ်ပေါ်နေခဲ့တာပေါ့။ရသေးရဲ့နှစ်ဖူးကချိုးတွေကိုသူမရဲ့ပဝါစာလေးနဲ့တုပ်ပေးခြင်းစိတ်တွေကလည်းဒါမနိုင်စီးမြကိုပဲဖြစ်ပေါ်လာခဲ့ပါတယ်။ဒါပေမဲ့ပဝန်းကျင်မှာကလူတွေအများကြီးရှိနေတာကြောင့်အမျိုးသမီးငယ်လေးတယောက်အနေနဲ့ဟီရီအော်ဒဘာဆိုတဲ့အရှက်အကြောက်တရားကိုငဲ့ကွက်ပြီးသူမရဲ့ဆန္ဒတွေကိုရင်ထဲမှာပဲမျိုးသိပ်ထားခဲ့ရပါတယ်။ရင်ထဲကမြစ်တာကိုအပြင်ထုတ်ခွင့်မရဘဲနဲ့အဝေးကနေငေးကြည့်ပြီးအရာအလုံးကိုတောင်မှမေရောနေတယ်လို့မျိုးသူမခံစားနေခဲ့ရတာပါ။အဲဒီလိုနဲ့သူမိတ္တာတယောက်ရင်မောပြီးငေးကြည့်နေတော့မှပဲရုတ်တရက်ဆိုသလိုစီတော်တီးတန်တွေခယူသိမ်းမှုတ်တန်တွေကစူညံစွာပဲထွက်ပေါ်လာခဲ့ပါတော့တယ်။ဖျားရှင်ကြွလာပြီးဟေးဒီပင်ကရမြတ်စွာဘုရားရှင်ကြွလာတော်မူပြီဆိုတဲ့လူအုပ်ကြီးရဲ့အော်တန်ဟစ်တန်တွေနဲ့အတူရွှေရောင်ဝင်းလက်နေတဲ့ဘုရားရှင်နဲ့ယဟန်နာအပေါင်းတို့ကကြွချီလာခဲ့ကြပါပြီ။မိုးကောင်းကင်ရန်ထီတောင်မှတလက်လက်ဖြာထွက်နေတဲ့ရောင်ကြီးတော်6တွယ်တို့နဲ့အတူအလုံးတရာကြီးညိုပွေရာအစင်းနဲ့ကြွာလန်းလာတဲ့ဒီပင်ကရမြတ်စွာဘုရားရဲ့ခြေတော်တလှမ်းတိုင်းကမြူမုံတစားတော်မကတ်နေပဲအလွန်ကိုပဲကြက်တရေရှိနေခဲ့ပါတယ်။ဒါပေမဲ့အဲ့ဒီအချိန်မှာပဲသူမိတာရှင်ရသိပြုတ်ပြင်းနေတဲ့လမ်းနေရာတစ်ခုမှာတော့မိုးရွာထားတာကြောင့်ရှင်ပွဲအန်ကြီးဖြစ်နေပြီးတော့မြေဖို့လို့မပြီးပြတ်သေးပါဘူး။အလိုဖះရှင်သာဒီနေရာကိုနင်းရင်ခြေတော်တွေညစ်ပေကုန်တော့မှာပေါ့။အဲ့ဒီလိုမျိုးလူအုပ်ကြီးရဲ့ဒီသို့တန်တွေနဲ့အတူသူမိတာလဲရှင်ရသိကိုပဲလန့်ကြည့်နေခဲ့ပါတယ်။အဲ့ဒီအချိန်မှာသူမိတာမမျော်လင့်ထားတဲ့မြင်ကွင်းတစ်ခုကိုမြင်တွေ့လိုက်ရပါတော့တယ်။သူမိတာရှင်ရသိကရှင်ပွဲအန်ကြီးကိုကြည့်ကြွလာနေတဲ့ဖះရှင်ကိုကြည့်ပြီးဆုံးဖြတ်ချက်တစ်ခုကိုချလိုက်ပါတော့တယ်။အဲ့ဒီရသေးလေးကရှင်ပွဲအန်ထဲမှာမှောက်ကုန်ဝဆင်းလိုက်ပြီးသူ့ရဲ့ကြောပြင်ကိုတရားခင်းလိုက်ပါတယ်။ပြီးတော့မြတ်စွာဘုရားရှင်တပည့်တော်ရဲ့ကြောပြင်ကိုနင်းပြီးတော့ကြွတော်မူပါဖះတပည့်တော်ကိုတရားအဖြစ်အသုံးပြုတော်မူပါဖះဆိုပြီးအော်ဟစ်လျှောက်ထားလိုက်ပါတော့တယ်။အဲ့ဒီမြင်ကွင်းကိုမြင်လိုက်ရတဲ့သူမိတ္တာရဲ့နှလုံးသားကတော့ရွှေပရုံမှာကြက်တစ်ချက်ကိုလေအဟုန်ပြင်းပြင်းတိုက်ခတ်လိုက်တယ်လို့ပါပဲ။မြင်ချင်းမှာပဲသူမမျက်နှိုးခဲ့ရတဲ့ရသေးလေးကကိုကျိုးဆွန်လွန်းလိုက်တာတရားတရားကကြီးမားလိုက်တာဆိုပြီးကြီးညိုစိတ်တွေရောတနာစိတ်တွေရောပြုံးပြီးတော့မျက်ရည်တွေတောင်မှဝဲလာတဲ့အထိပါပဲ။အိုးကြီးညိုပွေရကောင်းလိုက်တာမဖြစ်တော့ဘူး။ငါဒီအတိုင်းရက်ကြည့်နေလို့မဖြစ်တော့ဘူး။ငါရဲ့အရှင်သခင်ကအဲ့ဒီလောက်အထိဆွန့်လွတ်ရဲရင်ငါကလည်းသူ့ကိုထောက်ပံ့ကူညီတဲ့သူဖြစ်ကိုဖြစ်ရမယ်ဆိုပြီးသူမိတ္တာကသူမရဲ့အဆက်အကြောက်တွေပဝင်းကျင်ကလူအုပ်ကြီးကိုဂီးမဆိုင်နိုင်တော့ပဲလက်ထဲကရွှေကြပန်းရှစ်ခိုင်ကိုပတ်ပြီးလူအုပ်ကြားထဲကနေပြီးတော့သူမိတ္တာရသေးရှိရာစီကိုအပြေးကလေးကိုပဲထွက်ခွာလာခဲ့ပါတော့တယ်။သူမကရှွန့်လုံးထဲမှာဝှက်ဆင်းနေတဲ့ရှင်ရသေးရဲ့ဘေးနားမှာယူသေးစွာဒူးလေးတုပ်ထိုင်ချလိုက်ပြီးရှင်ရသေးလေးရဲ့မျက်နှာကိုကျင်းနာမျက်နှိုးစွာကြည့်ပြီးသူမလက်ထဲကကြာပန်းရှစ်ပွင့်ကိုခွဲဝေလိုက်ပါတော့တယ်။အရှင်ရသေးအရှင်ရဲ့စူတောင်းတွေပြည့်ပါစေဖေ။ဒီကြာပန်း၅လက်ကိုအရှင်အတွက်ကျွန်တော်မျိုးမှလှူဒန်းပါတယ်။ကျန်တဲ့၃လက်ကိုတော့မြတ်စွာဘုရားရှင်အတွက်ကျွန်တော်မျိုးမှလှူဒန်းပါမယ်။အဲ့ဒီလိုမျိုးပြောဆိုနဲ့သူမိတ္တာကကြာပန်း၅ပွင့်ကိုရှင်ရသေးရဲ့လက်ထဲကိုထည့်ပေးလိုက်ပါတော့တယ်။ရှင်ရသေးရဲ့မျက်ဝန်းနဲ့သူမရဲ့မျက်ဝန်းတွေစုံတွေ့လိုက်တဲ့အခိုက်အတန့်မှာတော့အဲ့ဒီစုံတွေ့မှုကတန်တရာတစ်လျှောက်လုံးကို
ချီနှောင်လိုက်တဲ့ကျိုးတစ်ချောင်းလိုမျိုးဆိုတာကိုသူမိတာတယောက်ကြည်နူးစွာပဲခံစားမိလိုက်ပါတယ်။အဲဒီနောက်မှာတော့သူမကဖះရှင်ဘက်ကိုလှက်လက်အုပ်ကလေးချီပြီးအခုလိုမျိုးတစ္ဆာဆိုပြီးတော့စူတောင်းလိုက်ပါတော့တယ်။ဖုံးတော်ကြီးလာပါတော့အရှင်မြတ်စွာဘုရား။ဤအရှင်ရတဲ့သည်ဖះစုကိုပန်ယူသောသူတော်ကောင်းဖြစ်ပါသည်ဖះ။ဤသူတော်ကောင်းဖះမဖြစ်သည်မြကာလပတ်လုံးတန်တရားတစ်လျှောက်လုံးမှာတပည့်တော်မသည်ဤအရှင်နှင့်မခွဲမခွာခြေရာထက်မြလိုက်ပါရပြီးပါရမီဖြစ်ရပါလို့ဤဖះဆိုပြီးအလွန်ဆန္ဒပြင်းပြစွာနဲ့စူတောင်းလိုက်ပါတော့တယ်။အဲ့ဒီစူတောင်းတန်လေးကတုံ့ညင်းခဲ့ပေမဲ့တန်တရားတစ်ခုလုံးပဲ့တင်ထက်သွားစီတယ်လို့ပါပဲ။ဒါကတမန်ချစ်ချင်းမြတ်တာမဟုတ်ပါဘူး။ဖះဖြစ်မဲ့သူတော်ကောင်းကိုလှုပ်ချေးပြုစုမဲ့မဟာပါရမီချစ်ချင်းမြတ်တာရဲ့အစပြုရာမြင်ကွင်းလေးတစ်ခုဖြစ်တယ်လို့တန်တရားအဆုံးအထိဖြတ်မရတဲ့ကြိုးတစားကိုသူမကိုယ်တိုင်ပဲလိုချင်းကိုပဲချီနှောင်လိုက်ခြင်းပါပဲအဲ့ဒီလိုနဲ့ဒီပင်ကရမြတ်စွာဘုရားရှင်ရဲ့ခြေတော်ချင်းမှာဂရိတစ္ဆာပြုခဲ့ကြပြီးတဲ့နောက်မှာတော့အသင်ခြေအထက်ကဘာအခါတန်တရားစဝန်းလေပတ်နေသမျှသူတို့နှစ်ဦးရဲ့ဘဝခရီးကတကွေပြီးတကွေတဘဝပြီးတဘဝရှည်လျောစွာပဲစီးဆင်းခဲ့ပါတော့တယ်လေးတင်ချင်းနဲ့ကဘာတသိန်းဆိုတာကနှုတ်ဖျားကနေရွတ်ဆိုလိုက်ရင်လွယ်ကူသလိုရှိပေမဲ့တကယ်တမ်းဖြတ်တန်းရတဲ့ကာလကတော့အမတန်မှကိုပဲခက်ခဲကြာမြင့်လွန်းလှတဲ့ခရီးကြမ်းကြီးတစ်ခုပါပဲအဲ့ဒီကာလကြီးတစ်ခုလုံးမှာဖျားလောင်းရဲ့ဖြစ်လျက်ဘဝတိုင်းမှာအတူတူရှိခဲ့ပြီးဖျားလောင်းကိုပြုစုလှုပ်ကြွေးုံမျှမကဖျားလောင်းရဲ့ပါရမီပြည့်ဝဖို့အတွက်အမြဲလိုကိုပဲအနစ်နာခံအစွန့်ပစ်ခံဘဝတွေနဲ့ရွှေစိတ်တော်မှာတစ်ချက်ကလေးမတော်မှမညိုညင်ပဲနဲ့ကိုပါရမီဖြည့်ခဲ့ပါတော့တယ်ပြောရမယ်ဆိုရင်တော့ဘုရားလောင်းဒုက္ခရောက်တဲ့အချိန်တွေမှာအတူတူငိုကြွေးခဲ့ပြီးဘုရားလောင်းပျော်ရွှင်တဲ့အချိန်တွေမှာထပ်တူကြည်နူးခြင်းနဲ့သူမိတ်တာဆိုတဲ့အမျိုးသမီးကမောင်တော်ဘုရားမဖြစ်မချင်းမခွဲခွာခြင်းဆိုတဲ့ဂတိအတိုင်းကိုပဲတစ္ဆာရှိလိုက်ပါလာခဲ့တာကအမတန်ကိုမှအံ့ဩကြီးမွန်းစရာကိုကောင်းနေခဲ့ပါတယ်အဲ့ဒီလိုနဲ့တန်တရားခရီးကိုလက်တွဲဖြတ်တန်းလာလိုက်ကြတာနောက်ဆုံးမှာတော့တန်တရားစဝန်းကိုအပြေးတိုင်းချိုးဖြတ်လို့ရမယ်နောက်ဆုံးဘဝကိုရောက်ရှိလို့လာခဲ့ပါတော့တယ်ဒီတခါသူမရောက်ရှိလာတဲ့နေရာကတော့ဟိမဝနာတောင်တန်းကြီးနဲ့နီးစပ်ပြီးတော့ရောဟိနေမြကမ်းဘေးမှာတည်ရှိတဲ့ကောလီယာလို့ခေါ်တဲ့ဒေဝတဟတိုင်းပြည်ကြီးပဲဖြစ်ပါတယ်အခါကာလအဖြစ်မဟာတက္ကရဲ့68ခုနှစ်ကဆုံလပြည့်နေ့တောက်ကြနေ့မနက်ခင်းအချိန်အခါတည်းမရပဲဖြစ်ပါတယ်အဲ့ဒီနေ့ကတော့ကောလီယာပြည်ရှင်တုဘဗုဒ္ဓမင်းကြီးနဲ့ဗမိတာမိဖုရားကြီးတို့ရဲ့နန်းတော်ဆောင်ကြီးထဲမှာအထိန်တော်တွေနန်းတွင်သူတွေအားလုံးပြာရာခတ်ပြီးတော့ကိုဝမ်းသာပီတိဖြစ်နေကြကြပါတယ်။ဘာကြောင့်လဲဆိုတော့တိုင်းပြည်ရဲ့အညွန်အဖူးယတနာလေးတစ်ပါးဖွားမြင်တန့်စင်တော်မှာမှုလို့ပဲဖြစ်ပါတယ်။ထူးခြားတာတစ်ခုကတော့အဲ့ဒီအချိန်အဲ့ဒီကာလအဲ့ဒီနေရမှာပဲတစ်ဖက်ကန်းကကပိလဝတ်ပြီးမှဖျားလောင်တိတ်ထမင်းသားလေးဖွားမြင်တန့်စင်ခဲ့တယ်လို့ဒီဘက်ကန်းမှာလဲအတိတ်ကပါရမီဖြည့်ဖြစ်ခဲ့တဲ့သူမိတ်တာမင်းသမီးလေးကတပြိုင်နက်တည်းလိုပဲလူလောကတဲကိုရောက်ရှိလာခဲ့တာပဲဖြစ်ပါတယ်ခင်ဗျာမင်းသမီးလေးမွေးဖွားလာတဲ့အချိန်မှာတော့မြင်ရတဲ့သူတိုင်းကိုအံ့ဩမှင်သက်သွားစေခဲ့ပါတယ်ဘာဖြစ်လို့လဲဆိုတော့မွေးကင်းစားကလေးငယ်လေးဆိုပေမဲ့သူမရဲ့အသားအရည်ကတာမန်ကလေးတွေလိုမျိုးဒီတာရဲမနေဘဲနဲ့ရွှေရည်စိန်ထားတယ်လို့မျိုးဝင်းဝါဆိုပြီးအယောင်တောက်ပနေခဲ့လို့ပဲဖြစ်ပါတယ်။သူမရဲ့ရုပ်ဆင်းအင်္ဂါကလည်းအနုပညာမှာတစ်ဖက်ကန်းခတ်ကျွမ်းကျင်လှတဲ့နဖျားဘုဘူးဆရာကထူစစ်ထားတဲ့ရွှေရုပ်ထုလေးအလားအပြေပြောစရာမရှိအောင်ကိုပြည့်စုံလွန်းနေခဲ့ပါတယ်။ဒါကြောင့်မို့လို့လဲခမီးတော်နဲ့မေတော်တို့အပါအဝင်ဆွေတော်မျိုးတော်တွေကအဲ့ဒီကလေးလေးကိုချစ်မဝဖြစ်ပြီးရတော်တရားအချမ်းအရန်အကျော်စောကိုစောင်းသူဆိုပြီးတော့နာမည်ပေးခဲ့ကြသလိုသူမရဲ့ရွှေရောင်အစင်းကြောင့်ဗဒကစ္စနာရွှေအစင်းရှိသောမင်းသမီးဆိုပြီးတော့လဲနာမည်အမျိုးမျိုးနဲ့တင်စားခေါ်ဝေါ်ခဲ့ကြပါတယ်။အဲဒီလိုမျိုးမင်းသမီးလေးကြီးပြင်းလာတဲ့အခါမှာလဲသူမရဲ့အလှပကဘိုမိုပြီးတော့ကိုပဲထင်ရှားလာခဲ့ပါတယ်။စာပေကျမ်းဂန်တွေရဲ့အဆိုအရရတော်ရမင်းသမီးလေးဟာအဘိယူဘာလို့ခေါ်တဲ့
အလွန်အမင်းချုံမောလှပခြင်းနဲ့ပြေဆုံးတယ်လို့ဆိုပါတယ်။သူမရဲ့ကိုသင်းနှန်းကဆန္ဒကုနသိမ့်မြတ်နေပြီးစကားပြောလိုက်တဲ့အခါမှာလဲအာဂရင်ရဲ့ရနံ့ကပဒုံမှာကြာပန်းနဲ့မှုေးကြိုင်တယ်လို့ဆိုပြီးတော့မှတင်စားပြောဆိုကြပါတယ်။အဲ့ဒါအပြင်သူမမှာအလှတရားထပ်ပို့ပြီးတော့ထူးခြားတဲ့အရာတစ်ခုကလည်းရှိနေခဲ့ပါတယ်။အဲ့ဒါကတော့သူမအရွယ်ရောက်လာတာနဲ့အမျှသူမရဲ့စိတ်ထဲမှာဘဒုကိုမှစိတ်မဝင်စားဘဲနဲ့တစုံတယောက်ကိုမျှော်လင့်နေတယ်လို့မျိုးခံစားနေခဲ့ရတာပါပဲ။သူမမတိလိုက်တာကတော့တစ်ဖက်ကန်းကကပိလဝက်ပြီးမှသူမရဲ့တန်တရားအခြေဥဖြစ်တဲ့ဒိဋ္ဌထမင်းသားလေးရှိနေခဲ့တယ်ဆိုတာပါပဲ။အဲဒီလိုနဲ့အချိန်ကာလတွေတရွေ့ရွေ့ကုံဆုံးလာလိုက်တာသူတို့နှစ်ဦးစလုံးအသက်16နှစ်အရွယ်နုပြိုလန်းဆန်းနေတဲ့လူပြိုပေါက်အပြိုပေါက်အရွယ်ကိုရောက်ရှိလာခဲ့ကြပါပြီ။အဲဒီအချိန်မှာတော့ကပိလဝက်ပြည့်ရှင်ဒုဒရဏမင်းကြီးကသူ့ရဲ့သားတော်လေးတောထွက်သွားမှာကိုအမတန်ကိုပဲစိုးရိမ်တော်မူနေခဲ့ပါတယ်။ဒါကြောင့်မို့လို့သားတော်ကိုနန်းစည်းစိမ်နဲ့နှောင်ဖွဲ့ထားဖို့အတွက်အိမ်ရှိမိဖုရားတင်မြှောက်ပေးဖို့စီစဉ်ပါတော့တယ်။သူတော်ရဏမင်းကြီးရဲ့စိတ်ထဲမှာတော့သားတော်လေးအတွက်အိမ်ရှိမိဖုရားယူချင်မယ်ဆိုတဲ့ကိစ္စကတာမန်မင်္ဂလာပွဲတစ်ခုစီစဉ်တာထက်ကိုအများကြီးပိုပြီးတော့လေးနက်နေခဲ့ပါတယ်။ဘာဖြစ်လို့လဲဆိုတော့ပုံနာတွေဟောထားတဲ့တောထွက်မယ်ဆိုတဲ့နမိတ်စကားကိုချိုးဖျက်ဖို့အတွက်ဆိုရင်သားတော်ကိုခြေချုပ်မိစေမဲ့အချင်းမျိုးသားတော်ရဲ့နှလုံးသားကိုဆွဲကင်ထားနိုင်မဲ့အမျိုးသမီးမျိုးအဲ့ဒီလိုမျိုးဖြစ်နေမှရမှာမို့လို့ပါပဲ။ဒါကြောင့်မို့လို့မင်းကြီးကအမျိုးကုံဆွေကုံကလည်းမြင့်မြတ်ရမယ်။အလှကုံတရင်ကလည်းနိုင်ရှင်စရာမရှိအောင်လို့ကိုကြော်စောရမယ်။ပြီးတော့သားတော်နဲ့လည်းရေစက်ပါတဲ့သူဖြစ်ရမယ်ဆိုပြီးစစ်လိုက်တဲ့အခါမှာတော့ဟိုဘကန်ကောလီယာဘီကရတော်ရရမင်းသမီးကလွဲရင်တခြားမရှိတော့ပါဘူး။အဲ့ဒါနဲ့ပဲသူတော်ရဏမင်းကြီးကနန်းတော်ကပုံနာတွေမူးမတ်တွေကိုဆေလွတ်ပြီးတော့ကောလီယာပြည့်ရှင်သူဘဗုဒ္ဓမင်းကြီးစီကိုရတော်ရရမင်းသမီးကိုသားတော်တိတ်တထအတွက်တောင်းရန်လိုကြောင်းသွားရောက်ပြီးတော့ကမ်းလှမ်းစေခဲ့ပါတယ်။ဒါပေမဲ့ကိစ္စကမင်းကြီးထင်သလောက်တော့မလွယ်ကူခဲ့ပါဘူး။ရတော်ရရဲ့ခမီးတော်သူဘဗုဒ္ဓမင်းကြီးနဲ့မောင်တော်ဒေဝဒတ်တို့ကခတ်ထန်ကြမ်းတမ်းပြီးတော့စစ်သွေးစစ်မှန်တက်ကြွတဲ့သူတွေပဲဖြစ်နေခဲ့ကြပါတယ်။သူတို့ကတိတ္တထမင်းသားကိုဘလို့မြင်လဲဆိုတော့တိတ္တထကရုပ်ရည်ချုံမောတာတော့မှန်ပါတယ်။ဒါပေမဲ့သူကနန်းတွင်းထဲမှာပဲအနေများပြီးတော့တိမ်မွေလွန်းလာတယ်။ယောက်ျားကောင်းတို့တက်အပ်တဲ့စစ်ရေးလေးမြအတက်ပညာတွေမှာလဲကျွမ်းကျင်မှုရှိပါမလား။တိုင်းပြည်ကိုအုပ်ချုပ်မဲ့မင်းလောင်တစ်ပါးဆိုတာနုနယ်လွန်းနေရင်မဖြစ်ဘူးဆိုပြီးသမီးတော်နဲ့ပေးစားဖို့အတွက်ကိုညှင်းဆန်ခဲ့ကြပါတယ်။ကျွန်ုပ်ရဲ့သမီးတော်ကိုလိုချင်တဲ့ဆိုရင်အတက်ပညာတစ်ခုခုကိုပြသနိုင်မှဖြစ်မယ်။တာမန်လူတွေထက်သာလွန်တဲ့စွမ်းရည်တတ္တိကိုပြနိုင်မှသာရတော်တရားနဲ့ထိုက်တန်မယ်ဆိုပြီးသူဘဗုဒ္ဓမင်းကြီးကစိန်ခေါ်စကားပါလိုက်ပါတော့တယ်။အဲဒီစကားကိုကြားတဲ့အခါမှာသူတော်ရဏမင်းကြီးရဲ့စိတ်ထဲမှာအနှဲငယ်တော့ပူလောင်သွားခဲ့ရပါတယ်။ဒါတော့တိတ်တထာဆိုတာကငယ်စဉ်ကလေးကအနေထိုင်ခြင်းချင်းတိမ်မွေးလာပြီးတော့နုနယ်လွန်းလာတဲ့သူပါ။သူကိုယ်တိုင်လည်းသားတော်ကိုချစ်ခင်တာကြောင့်ပိုးမွေးတယ်လို့မျိုးမွေးခဲ့တာမို့အခုလိုမျိုးမင်းသားတို့တက်အပ်တဲ့အသက်ပညာတွေကိုလေ့ကျင့်နေတာသင်ယူနေတာမျိုးတောင်မှမရှိခဲ့ပါဘူး။အဲ့ဒီအကြောင်းကိုသိတော့တိတ္တထမင်းသားလေးကပြောတော်မူခဲ့ပါတယ်။ကောင်းပြီလေခမီးတော်ကျွန်တော်မျိုးဘာလုပ်ပြရမလဲလောကမှာဘယ်သူမှမလုပ်နိုင်တဲ့အရာကိုကျွန်တော်မျိုးလုပ်ပြပါမယ်ဆိုပြီးတော့ရှင်ပြိုင်ဖို့အတွက်ကိုလက်ခံလိုက်ပါတော့တယ်။အဲဒီလိုနဲ့လေးမြအတက်ပညာပြသပွဲကြီးကိုကျင်းပတဲ့နေ့ကိုရောက်ရှိလို့လာခဲ့ပါတော့တယ်။ကွင်းပြင်ကျဲကြီးထဲမှာကပွဲကြီးစဉ်တွေဆောက်လုပ်ထားပြီးတိုင်းသူပြည်သားတွေမူးမတ်တွေအားလုံးနဲ့ပြည့်နှက်နေခဲ့ပါတယ်။ရတော်တရားရဲ့မောင်တော်ဒေဝဒတ်ဆိုရင်လဲသူ့ရဲ့အစွမ်းအစကိုပြဖို့အတွက်သူ့ရဲ့လေးကြီးကိုကန်ပြီးဟိုဒီဒီရှောက်သွားရင်းနဲ့ကွင်းပြင်ကျဲကြီးထဲမှာကြောဝါနေခဲ့တာပေါ့။ဒါပေမဲ့တိတ္တထမင်းသားလေးကွင်းထဲကိုဝင်လာတဲ့အချိန်မှာတော့ပွဲကင်းကြီးတစ်ခုလုံးတိတ်ဆိတ်ငြိမ်သက်သွားခဲ့ရပါတယ်။သူ့ရဲ့မျက်နှာတော်ကတည်ငြိမ်အေးချမ်းနေပြီးတော့စစ်တီတော်တယောက်ရဲ့ကြမ်းတမ်းမှုမျိုးမရှိဘဲဖုံးချက်တွေအပေါင်းခါညောင်းနေတဲ့အသွင်ပြင်နဲ့မို့လို့လူတိုင်းကအံ့ဩငေးမောနေခဲ့ကြရပါတယ်။ပြိုင်ပွဲစားတာနဲ့တခြားမင်းသားတွေကတာမန်လေးတွေကိုပဲအသုံးပြုပြီးပြစ်ခတ်ပြကြပေမဲ့တိတ္တထမင်းသားကတော့
ဘိုးတော်တီဟာဟန်နုမင်းတရားကြီးလက်ထက်ကလေးကဘဒုမှမတင်နိုင်ခဲ့တဲ့ဒေဝတတုတော်မှမနဲ့ကြိုးစားပြီးတော့မနိုင်ခဲ့တဲ့တီဟာဟန်နုလေးတော်ကြီးကိုယူဆောင်ခန်းလိုက်ပါတော့တယ်အဲ့ဒီအခါမှာတော့ပွဲကြည့်နေကြတဲ့ပိဋကဘူပါအကုန်လုံးအံ့ဩတင်သွားခဲ့ကြတာပေါ့အလိုမင်းသားလေးကနုနုငယ်ငယ်လေးဒီလေးကြီးကိုနိုင်ပါမလားဆိုပြီးဆိုရင်တကြီးကြည့်နေကြတဲ့အချိန်မှာပဲတိတ်တထမင်းသားလေးကလေးတော်ကြီးကိုဘယ်ဘက်လက်နဲ့အသာအရာမတင်လိုက်ပြီးညာဘက်လက်နဲ့လေးကျိုးကိုတက်ပြီးတော့တင်ကနေနေအောင်လို့ကိုတင်လိုက်ပါတော့တယ်လေးကျိုးတင်လိုက်တဲ့အတန်ကမိုးချိုးပစ်ချလိုက်တယ်လို့မျိုးကပိလဝတ်တပီလုံးဟိန်းထွက်သွားပြီးမြေကြီးတွေတောင်မှဒုံခါသွားတဲ့အထီအောင်ပြင်းထန်လွန်းလာပါတယ်အဲ့ဒီနောက်မှာတော့တာမန်စစ်တီဘိုးဘွားတွေလိုက်လို့လို့မရတဲ့သူမတူတဲ့စွမ်းရည်အမျိုးမျိုးကိုအမကန်ကိုပဲပြသခဲ့ပါတော့တယ်။အိုးအန်အော်နပန်းရှိပြီစွာအန်ချီမကုံပြိုင်ဘက်မရှိကိုပဲတာလွန်ထူးခဲ့လာပါလားမင်းသားလေးကစကြဝဠာမင်းလောင်ဆိုတာကတကယ်ပါပဲလားဆိုပြီးအဲ့ဒီလိုမျိုးလူအုပ်ကြီးရဲ့အော်ဟစ်ကြွေးကြော်တန်တွေကစွမ်းရည်ပြိုင်ပွဲကျင်းပနေတဲ့ကွင်းပင်ကြီးကိုပါထိုးပေါက်သွားပြီးမိုးရံအထီတော်မှထိုးပေါက်သွားခဲ့ပါတော့တယ်။အဲ့ဒီလိုမျိုးတိတ်တထမင်းသားလေးရဲ့စွမ်းရည်ပြနေတဲ့မြင်ကွင်းကိုရင်တမမနဲ့ကြည်နေတဲ့သူလေးတယောက်ကလည်းရှိနေခဲ့ပါတယ်။အဲ့ဒါကတော့နိုင်ပြတ်အထက်မှာလေတာဆောင်ပတင်းပေါက်မှာရက်နေတဲ့မင်းသမီးလေးရတော်တရားပါပဲ။သူမကအစကတည်းကသူ့ရဲ့မောင်တော်နဲ့ခမီးတော်တို့စီစဉ်တဲ့ဒီပြိုင်ပွဲကိုစိတ်မဝင်စားသလိုနေခဲ့ပေမဲ့ကွင်းထဲကိုတိတ်တထမင်းသားလေးဝင်လာတာကိုမြင်လိုက်ရတဲ့ခဏမှာတော့သူမရဲ့နှလုံးသားတစ်ခုလုံးကအရင်ဘဝကသူ့မိတ်တဲ့ဘဝတုန်းကလိုမျိုးပဲထတ်တူညီစွာကိုပဲလှုပ်ရှားသွားခဲ့ပါတယ်။သူမရဲ့မျက်ဝန်းအိမ်ထဲမှာတိတ်တထမင်းသားရဲ့ပုံရိပ်ကထင်ဟပ်သွားတဲ့အချိန်မှာတော့အိုးမောင်တော်ဖျားပါလားကျွန်တော်မျိုးမစောင့်မျှော်နေခဲ့ရတာကအရှင်မင်းသားလေးပါလားကျွန်တော်မျိုးမရဲ့စိတ်ဝိညာဉ်နဲ့ခန္ဓာကိုယ်ကိုကြည်ပြူစွာပုံအပ်လိုတဲ့သူကအရှင်မင်းသားပါပဲလားဆိုပြီးအဲ့ဒီလိုမျိုးဘဝအဆက်ဆက်ကစုံစည်းခဲ့ရတဲ့ရည်စက်တွေကသူမရဲ့သွေးကြောတွေတဲ့အထီကိုစီစဉ်သွားခဲ့ပြီးတော့နှလုံးသားအစုံကိုလည်းခုန်လှုပ်နှိုးစေခဲ့ပါတော့တယ်မင်းသားလေးကလေးကျိုးကိုတင်လိုက်တဲ့အချိန်မှာသူမရဲ့ရင်ဘတ်ကလေးကိုဖိထားမိခဲ့တယ်လို့မျိုးမင်းသားလေးကမြားကိုပြစ်လွတ်လိုက်ပြီးအောင်မြင်ကြောင်းကြွေးကြော်သံတွေထပ်ပေါ်လာတဲ့အချိန်မှာလဲသူမရဲ့ပါးပြင်ပေါ်မှာကဝမ်းသာလုံးလို့ကိုမျက်ရည်တွေစီးကြလာတဲ့အထီကိုပဲစိတ်လှုပ်ရှားနေခဲ့ပါတယ်သူမရဲ့စိတ်ထဲမှာခံစားနေခဲ့ရတာကတော့အရှင်မင်းသားလေးအနိုင်မရခဲ့ရင်တောင်မှကျွန်တော်မျိုးမကတော့အရှင်ကိုပဲရွေးချယ်မိမှာပါဒါပေမဲ့အရှင်မင်းသားကအခုလိုမျိုးစွန့်ရည်တက်သည့်နဲ့ပြည့်စုံတဲ့ယောက်ျားကောင်းယောက်ျားမြတ်တယောက်ဖြစ်နေတာကိုမြင်ရတော့ကျွန်တော်မျိုးမရဲ့ရွေးချယ်မှုကျွန်တော်မျိုးမရဲ့ဆောင်ဆိုင်ကြရမှုတွေကအရာထင်လှပါတော့တယ်ဆိုပြီးဂုံယူဝင်ကြတဲ့စိတ်တွေချစ်မြတ်နိုးတဲ့စိတ်တွေနဲ့ပဲကြည်နူးနေခဲ့ပါတယ်ပြိုင်ပွဲအပြီးမှာတော့ရတော်တရားမင်းသမီးလေးကနန်းဆောင်ဘော်ကနေဆင်းသက်လာပြီးလက်ထဲမှာလဲမြတ်တီလာရှိဘဝလေးကိုကင်ဆောင်ထားခဲ့ပါတယ်လူအုပ်ကြီးကလမ်းဖယ်ပေးလိုက်တဲ့လမ်းမကြီးရဲ့အလဲမှာအောင်နိုင်သူတိတ်တမင်းသားလေးရဲ့ရှေ့မောက်ကိုသူမရောက်ရှိသွားခဲ့ပါတယ်သူမကမင်းသားလေးကိုမျက်လွှာလေးချပြီးတရိုတသေးကိုပဲဖူးမြော်ရင်းနဲ့မင်းသားလေးပြန်ကြည့်လိုက်တဲ့အကြည့်တစ်ချက်မှာဒီပင်ကရမြတ်စွာဘုရားခြေတော်ရင်းမှာတော့ကရတဲ့နဲ့သူမိတ်တာတို့စုံစည်းခဲ့တဲ့မျက်ဝန်းတွေအတိုင်းအရာအလုံးကိုနားလည်ပြီးသားဖြစ်နေတဲ့တန်ရောစင်မျက်ဝန်းတွေနဲ့စုံစည်းလိုက်ကြတယ်လို့ပါပဲရတော်တရားကသူမရဲ့လက်ထဲကရွှေဘဝလေးကိုတိတ်တမင်းသားရဲ့လက်ပင်မှာတိုင်းချုံတင်ဆက်လိုက်ပြီးနမတော်ရဲ့အရှင်သခင်နမတော်ရဲ့ဘဝနမတော်ရဲ့အရေးအဖြစ်တလုံးခိုလုံခွင့်ပြုပါဖျားဆိုတဲ့အတိတ်ပဲနဲ့အယုသေးပြုတ်လိုက်တဲ့မြင်ကွင်းလေးကတော့ကပိလဝတ်ပေကြီးတစ်ခုလုံးကိုမေတ္တာရဏတွေနဲ့မွေးကြိုင်သွားစေခဲ့ပါတော့တယ်ခင်ဗျာအဲဒီလိုနဲ့ခန္ဓာထေဝလှတဲ့မင်္ဂလာပွဲကြီးအပြီးမှာတော့နန်းမိုးထက်ကရွှေပုံပြတ်သက်ကြီးအတွင်းမှာရတော်တရားမင်းသမီးလေးကအိမ်ရှိဆံမိဖုရားကြီးတစ်ပါးအနေနဲ့ဆံမြန်းနေရပြီပဲဖြစ်ပါတယ်ဒါပေမဲ့အဲ့ဒီလိုမျိုးပြိုင်ဆိုင်ရှားတဲ့အလှတရားတွေအပြင်တတိုင်းပြည်လုံးထိအောင်ကြော်ကြားလှတဲ့တိတ်တရမင်းသားလေးရဲ့မိဖုရားကောင်ကြီးဖြစ်ခဲ့တာတော့မှငါကမိဖုရားကြီးငါကအလှဆုံးသောမင်းသမီးဆိုတဲ့ဘဝင်မြင့်မှုမျိုးတွေသူမရဲ့နှလုံးသားမှာကတစိုးတစည်းတောင်မှကန့်ညီမနေခဲ့ပါဘူး
သူမရဲ့စိတ်အစဉ်ကကြည်လင်နေတဲ့ရေကန်တစ်ခုလိုမျိုးအမြဲတမ်းလိုပဲငြိမ်သက်အေးချမ်းနေခဲ့ပါတယ်သူမရှိနေတဲ့နေရာပတ်ဝန်းကျင်ကအလိုလိုနေရင်းနဲ့ကိုအေးမြနေတတ်ပြီးသူမရဲ့မျက်နှာတော်ကိုဖူးမြင်ရတဲ့သူတိုင်းကပူလောင်မှုတွေငြိမ်အေးတော်ရလောက်အောင်ကိုမေတ္တာဓာတ်တွေကလည်းကြီးမားလွန်လာပါတယ်အောက်လက်ငယ်သားတွေအပေါ်မှာလည်းအာနာဆက်နဲ့အုပ်ချုပ်တာမျိုးမဟုတ်ဘဲနဲ့သူမရဲ့မုံမြတ်လှတဲ့တီလာကုံမေတ္တာဂုံတွေနဲ့သာလွှမ်းမိုးထားခဲ့တာလည်းဖြစ်ပါတယ်အထူးသဖြင့်သူမရဲ့ကျင်ရတော်တိတ်တရမင်းသားလေးအပေါ်မှာထားရှိတဲ့စိတ်ထားကတော့အမတန်မှကိုပဲနက်နဲ့တိမ်မွေ့လွန်းလှပါတယ်ရတော်တရားကမင်းသားလေးကိုလင်းယောက်ျားတစ်ယောက်လိုမျိုးချစ်ခင်တာထက်ကိုပိုပြီးတော့သူမကပိုမိုပြီးတော့ကိုမေတ္တာထားခဲ့တဲ့သူပါသူမကမင်းသားလေးကိုသူတော်ကောင်းတစ်ယောက်ပါရမီရှင်တစ်ယောက်အနေနဲ့ပါရိုသေလေးစားပြီးတော့တန်ဖိုးထားခဲ့တာလည်းဖြစ်ပါတယ်တိတ်တရမင်းသားလေးကရွှေနှန်းစည်းစိမ်တွေကြားမှာပျော်မွေ့နေတယ်ဆိုပေမဲ့မင်းသားလေးရဲ့မျက်ဝန်းတွေကတိတ်ဆိတ်တဲ့အငွေအသက်တွေတစုံတရာကိုရှာဖွေတွေးတောနေတဲ့ဟန်ပန်တွေကိုရတော်တရားကလွှဲရင်ဘသူမှတိတ်ပြီးတော့တတိမထားမိခဲ့ကြပါဘူးဒါပေမဲ့ပါမီဖြစ်တဲ့ရတော်တရားကတော့မင်းသားလေးရဲ့နှလုံးသားခုန်တန်ကိုယ်တော်မှအကဲခတ်မိနေသူမို့မင်းသားလေးရဲ့စိတ်အခြေအနေကိုကောင်းကောင်းကြီးကိုပဲနားလည်နေခဲ့ပါတယ်ဒါကြောင့်လဲရတော်တရားကမင်းသားလေးရဲ့အနားမှာရှိနေတဲ့အခါတိုင်းစကားတွေအများကြီးပြောပြီးတော့အနှောက်အယှက်မပေးခဲ့ပါဘူးမင်းသားလိုအပ်တဲ့အရာမှန်သမျှကိုနှုတ်ကနေထုတ်မပြောခင်ကတည်းကကြိုတင်သိရှိပြီးတော့ဒိတ်တစိတ်ကိုပဲဖြည့်ဆည်းပေးလေရှိတဲ့သူပါသူမကမင်းသားလေးအတွက်ဆိုရင်နေပူတဲ့ကတစ်ပင်ရိတ်တကူလိုပါပဲမင်းသားလေးပူလောင်လာရင်ခိုလုံဖို့အေးမြတဲ့အရိတ်ကိုပေးပြီးတော့မင်းသားလေးတိတ်ဆိတ်ခြင်းနဲ့ဆိုရင်လဲသူမကတိတ်ဆိတ်စွာပဲနေပေးလေရှိပါတယ်မင်းသားလေးရဲ့စိတ်အလင်းအတိုင်းရေလိုမျိုးလိုက်ပါစီးစင်းပြီးတော့ပြုစုလှုပ်ကြွေးခဲ့တဲ့သူလည်းဖြစ်ပါတယ်မင်းသားလေးဥယျာဉ်တော်ထွက်ပြီးတဲ့ပြန်လာတဲ့အခါတိုင်းမှာမင်းသားလေးရဲ့မျက်နှာမှာတန်ဝေကောက်တွေနဲ့စိုးရိမ်စိတ်တွေနဲ့ပြည့်နှက်နေခဲ့တာကိုရတော်တရားမိဖုရားကအရေးတကြီးကြည့်နေခဲ့တဲ့သူမို့ကြိုတင်သိနေခဲ့ပါတယ်ဒါပေမဲ့သူမကိုစွန့်ပယ်မတော်ရေးအတွက်သူမရဲ့မူရမာယာတွေတုံးပြီးတော့ချုပ်ချယ်တာမျိုးချင်းကပ်တာမျိုးတွေဘယ်တော့မှမလုပ်ခဲ့ပါဘူးအရှင်မင်းသားကတာမန်လူသားမဟုတ်မှန်းကိုနမတော်သိပါတယ်ဖေဟာအရှင်ဘာပဲလှုပ်ဘယ်လန်းကိုပဲရွရွနှမတော်ကတော့အရှင်ရဲ့ခြေရာအောက်ကဖုံမုံလေးအဖြစ်ကိုပဲကြည်နက်နက်ကြီးကိုလိုက်ပါနေမှာပါဖေဟာဆိုတဲ့သစ္စာတရားကိုနှလုံးသွင်းပြီးမင်းသားလေးရဲ့မျက်နှာတော်ကိုငေးကြည့်တိုင်းမှာကြည်နူးပီတိဖြစ်နေတတ်တဲ့သူပါသူမရဲ့ချစ်ချင်းမေတ္တာကတိမ်ပိုက်လူစိတ်ကင်းစင်ပြီးတော့ပေးဆက်လူစိတ်တတ်တာရှိတဲ့မဟာမေတ္တာစစ်ပဲဖြစ်ပါတော့တယ်ခင်ဗျာအဲ့ဒီလိုနဲ့ကျင်စာဦးစားလိုမျိုးမထီဘူးမတွေ့ဘူးတဲ့မေတ္တာမျိုးမဟုတ်ဘဲနဲ့ဘဝအဆက်ဆက်ကပေါင်းတင်ဆောင်စည်းခဲ့တဲ့မေတ္တာတက်ခံတွေနဲ့အတူရွှေနှန်းစည်းစိမ်ထက်မှာမပူမပင်မကြောက်မကြနေခဲ့ရတဲ့နေ့ရက်တွေရဲ့အလွန်မှာတော့နှစ်ဦးစလုံးရဲ့ကိုယ်တိုင်မသိရတဲ့ဘဝအဆက်ဆက်ကရည်မှန်းချက်တွေကအကောင့်ထဲပေါ်ရမယ့်အချိန်ကိုရောက်ရှိလာခဲ့ပါတော့တယ်အဲ့ဒီနေ့မနက်ခင်းကနန်းတော်ဥယျာဉ်ထဲမှာပန်းပေါင်းစုံတွေကခါတိုင်းထက်ကိုပိုပြီးတော့ဖွေးဖြူစင်ကြယ်နေခဲ့တယ်လို့ပါပဲဒါပေမဲ့ရတော်တရားကဘာမှာတော့ဖုံးရှင်ကန်ရှင်ရဲ့မြင်မြတ်လှတဲ့သွေးသားတဦးကိုလောကထဲမှာရှင်တန်စေဖို့အသက်ပေးရုန်းကန်မွေးဖွားခဲ့တဲ့နေ့တစ်နေ့ပေါ့အဲ့ဒီလိုမျိုးဝမ်းကြတိုက်မှာလွယ်ထားခဲ့ရတဲ့ရင်သွေးရတနာသားတော်မောင်ရာဟုလာလေးလူလောကထဲကိုရောက်ရှိလာတဲ့အချိန်မိခင်မေတ္တာပန်းတွေလန်းဆန်းပွင့်ပြလာတဲ့အချိန်မှကံကြမ္မာကရက်ဆက်စွာပဲမုံတိုင်းဆင်ခဲ့ပါတော့တယ်သားတော်လေးကိုဘေးမတီရမခအောင်မြင်စွာမွေးထုတ်ပြီးလို့အထင်းတော်လေးလက်ထဲကနေပြီးရင်ခွင်ထဲကိုလှမ်းယူပြီးနှုတ်ကြိုတိုက်ကျွေးလို့ချစ်ခင်မျက်နှာမှုအပြည့်နဲ့သားတော်လေးရဲ့မျက်နှာကိုကြည့်လိုက်တဲ့အချိန်မှာပဲသူမရဲ့နှလုံးသားထဲမှာပြင်းပြမျောလင်းမိတာကတော့မောင်တော်ဖះရဲ့မျက်နှာတော်ပါပဲတကားအဝကရွှေခန်းစည်းစားတွေကိုလှည့်ဟပြီးမောင်တော်ဖះများဝင်လာလိမ့်မလားဆိုတဲ့မျောလင့်မျက်ဝန်းတွေနဲ့စောင့်မျှော်နေခဲ့ပေမဲ့မောင်တော်ဖះကတော့ပေါ်မလာခဲ့ပါဘူးအရှင်မင်းသားလေးဥယျာဉ်တော်ထွက်နေပါတဲ့အရှင်မဆိုတဲ့ရန်ရွှေတော်တွေရဲ့ရှောက်တင်ချက်ကိုကြားတော့တွေ့ချင်းမြင်ချင်းနဲ့ဆန္ဒကိုမျိုးတိုက်နားလေခွန့်လွတ်တဲ့အပြုံးတစ်ခုကိုဆင်မြန်းပြီးသားတော်လေးကိုပဲမျက်နှိုးကျင်နာစွာနဲ့ဖွေဖတ်ထားခဲ့ပါတော့တယ်အဲ့ဒီနေ့မှခါတိုင်းနေ့တွေထက်ကိုပိုပြီးအချိန်တွေကပိုကြာနေခဲ့တယ်လို့ပါပဲ
ညာနတ်တဲ့အထီကိုမောင်တော်ဖျားကသူမနဲ့သားလေးစီကိုလာရောက်ခြင်းမရှိခဲ့ပါဘူးသွေးနုသားနုအချိန်မောင်တော်မျက်နှာတကဘာထင်ပြီးတော့တူးရဲလိုက်ပါခဲ့တဲ့သူမမိမသားတဘာဝချစ်ခင်အားကိုလိုစိတ်အပြည့်နဲ့မောင်တော်မျက်နှာကိုဖူးတွေ့မြင်လိုတဲ့စိတ်ကတော့သူမမလွန်ခဲ့ပါဘူးရင်ခွင်ထဲမှာနုနဲ့အပြည့်ကင်းစွာနဲ့နှစ်ကြိုက်အိပ်ပျော်နေတဲ့သားလေးကိုပွေ့ဖက်ရင်းမိကနေအိပ်ပျော်သွားတဲ့ခဏအိတ်ခမ်းဆောင်အပြင်ကရုတ်တဲ့အတန်တွေကြောင့်သူမဖြတ်ခနဲ့ကိုပဲနိုးလာခဲ့ပါတော့တယ်တစုံတစ်ခုများဖြစ်သွားခဲ့ပြီလားဆိုပြီးသူမရဲ့ရန်ရွှေတော်တွေအထိန်တော်တွေရဲ့မျက်နှာတွေကိုအကဲခတ်မိလိုက်မှပဲတစုံတစ်ခုတော့ဖြစ်ပျက်ခဲ့ပြီဆိုတာကိုသူမနားလည်လိုက်ပါတော့တယ်ပြိုမယောင်ဖြစ်နေတဲ့မိုးကောင်းကင်လိုငိုမယောင်ဖြစ်နေတဲ့မိုးတိမ်တိုက်တစ်ခုလိုမျိုးတစုံတရာကိုဖမ်းဆုပ်လိုက်ရတဲ့အချိန်မှာပဲတစုံတရာကိုသူမလှလွတ်လိုက်ရပြီဆိုတဲ့အသည့်ကခန္ဓာကိုယ်တစ်ခုလုံးကိုဘုံဘုံလဲပြိုကျလိုက်ခြင်းပေမဲ့ကြမျက်ရည်ကိုထိန်နှလုံးသားရဲ့တောကကိုရင်မာပဲတိန်လို့မောင်တော်ဖျားကအကြောင်းရှိလို့ပါဆိုတဲ့ဘဝအဆက်ဆက်ကပါရမီတက်ခံတဲ့အတူအဲ့ဒီညကိုဖြတ်တန်းခဲ့ပါတော့တယ်နနမိုးတော့ရန်အချိန်မှာတော့မောင်တော်ဖျားရဲ့အပါတော်မြဲဆန္ဒအမတ်တယောက်ပြန်ရောက်လာတဲ့အချိန်မှာမောင်တော်ကတော့ပြန်ပါမလာခဲ့တော့ပါဘူးဆန္ဒအမတ်ကသူ့လက်ထဲကမောင်တော်ဖျားရဲ့မင်းမြောက်တန်းစားတွေကိုတရုတ်တည်းကမ်းပေးလာရင်တခင်မလေးဖျားအင်ရှိဆန်မင်းသားလေးကလူပုံစည်းစိမ်ရွှေနှန်းဆန်ဘဝကိုညီးငွေ့ပြီးတစ္ဆာတရားကိုရှာဖွေဖို့အတွက်တော်ရိပ်မြိုင်းလဲခြံရံထားတဲ့အနော်မမြကန်းနှစ်ပေးမှာယဟန်ဘဝကိုခံယူသွားပါပြီဖျားဆန္ဒအမတ်ရဲ့စကားအဆုံးမှာတော့ခမည်းတော်မင်းကြီးနဲ့မိဖုရားကြီးအပါအဝင်နန်းသူနန်းသားတွေအားလုံးမချစ်တင်ခဲယူကျုံမရငိုကြွေးနေကြပေမဲ့ရတော်တရားမင်းသမီးလေးကတော့ပင်သက်တစ်ခုကိုရင်ထဲကိုနစ်နေအောင်ရှိုက်နှကန်းအစုံကနားလေခွန်းလွတ်တဲ့အပြုံးမျက်ရည်မဲ့တဲ့ချွန်းလက်မျက်ဝန်းမှာပြိုမယောင်မိုးရိပ်တွေကနေရာယူခဲ့ကြတာပေါ့ဆန္ဒအမတ်ကမ်းပေးလာတဲ့မောင်တော်ရဲ့မင်းမြောက်တန်းစားတွေကိုမြင်သာစွာလှမ်းယူပြီးရင်ခွင်ထဲမှာတင်းကျပ်စွာပွေ့ဖက်လို့မျက်ဝန်းတွေကိုအသာမှိတ်ပြီးဝမ်းနဲ့စိတ်ကိုမျိုးတိတ်မောင်တော်ဖျားရှိရာအရက်စီကိုမှန်းစားလို့တည်ငြိမ်စွာပဲလက်အုပ်ချီမိုးရှ िख ိုးကြောလိုက်ပါတော့တယ်အော်မောင်တော်ဖျားရဲ့နမတော်ကမောင်တော်ရဲ့ပါရမီခီးလန်းကိုပိတ်ပင်တားဆီးမဲ့သူမဟုတ်မှန်းမောင်တော်သိရသားနဲ့ဘယ်အတွက်ကြောင့်များနှုတ်ခွန်းဆက်စကားလေးတစ်ခွန်းတော်မှမဆိုခဲ့ပါသလဲဖျားနမတော်ရဲ့ချစ်ချင်းမြတ်တရားတွေကမောင်တော်အတွက်တန်တရားချေချုပ်ကျိုးတစ်ချောင်းလိုမျိုးဖြစ်နေခဲ့လို့လားမောင်တော်တဘဝလုံးမခွဲမခွာနဲ့ဗန်တော်မြတ်တွေပဲပွင့်ဝေစုကရိုင်းတွေပဲရှိနေခရီးလန်းအဆုံးအထိဘဝထမြလိုက်ပါခြင်းသူကိုမှဒဇိန်တယောက်လိုမျိုးခွဲခေါ်သွားခဲ့ပါလားမောင်တော်ဖျားမောင်တော်ရဲ့မျက်နှာတကဘာထင်ပြီးတယောက်တည်းလိုက်ပါလာခဲ့တဲ့ဟောဒီဒဇိန်တို့မြန်ရန်ဘယ်အတွက်ကြောင့်များနမတော်တယောက်တည်းကိုထားခဲ့ရပါသလဲမောင်တော်ဖျားမောင်တော်ကတော်ရဲ့မြိုင်ပွေမှာတဘာတဲ့ဆံမြန်းနေတဲ့အချိန်ဆွင်ပြစရာမရှိတဲ့ဟောဒီနန်းတော်ထက်မှာနမတော်ပြောနိုင်မယ်လို့များမောင်တော်မှတ်ယူခဲ့လေသလားဖျားမောင်တော်ဖျားကလန်တရားဝေစင်းရဲကနေပြီးလွတ်မြောက်ကြောင်းတရားကိုရှာဖွေဖို့ထောက်ခေါ်သွားတဲ့အချိန်မှာကြံရစ်ခဲ့တဲ့နမတော်ကတော့မောင်တော်ထားရစ်ခဲ့တဲ့လွန်စေခြင်းဝေစင်းရဲတဲ့မှာပိတ်မိနေခဲ့ရပါပြီမောင်တော်ဖျားဒါပေမဲ့လည်းမောင်တော်ဖျားနမတော်ငိုကြွေးပူဆွေးရတာကမောင်တော်ကြားသိရရင်မောင်တော်ရဲ့မြင့်မြတ်လာတဲ့ရီမှန်းချက်တွေရင်းရင်မှစိုးတာကြောင့်နမတော်ရဲ့အလွမ်းအဆိုးတွေကိုတိတ်တိတ်လေးသာငိုကြွေးပြရစီလားမောင်တော်ဖျားအဲ့ဒီလိုမျိုးမင်းသားလေးပြန်ပေးလိုက်တဲ့မင်းဝတ်တန်စားတွေကိုရင်ဝယ်ပိုက်ပြီးမငိုမဆွေးပူပင်တော့ကတွေရင်ဝယ်ပိုက်လို့ဒီကြီးငိမ်သက်တဲ့အိမ်တွေကိုမြင်ရတဲ့နန်းသူနန်းသားတွေအကုန်လုံးပူပြီးတော့သာငိုကြွေးခဲ့ကြပါတော့တယ်ဒါပေမဲ့ရတော်တရားမိဖုရားကတော့တိတ်တထမင်းသားလေးကိုအသက်တမြချစ်မြတ်နိုးခဲ့တာကြောင့်သူမကိုဆုံးပယ်သွားခဲ့သူလို့မမှတ်ယူပဲအရှင်မင်းသားလေးကမြင်မြတ်လာတဲ့တစ္ဆာတရားကိုရှာဖွေဖို့ထွက်ခေါ်သွားခဲ့တာပါဆိုပြီးအဲ့ဒီလိုနှလုံးသွင်းပြီးတော့သူမရဲ့ရင်ထဲမှာဖြစ်ပေါ်နေတဲ့နှလုံးသားကွဲအပ်တံကိုဘဒုကိုမှမကြားစေခဲ့ပါဘူးဖ
ရားလောင်မင်းသားလေးထွက်ခေါ်သွားပြီးတဲ့နောက်ရွှေနန်းတော်ကြီးတစ်ခုလုံးကရတော်ရမိဖုရားအတွက်ကတော့ဒိတ်စိတ်ချောက်သွင်းနေတဲ့ကန္နာရတစ်ခုလိုမျိုးဖြစ်နေခဲ့ပါတော့တယ်။ဒါပေမဲ့အဲ့ဒီကန္နာရထဲမှာသူမအတွက်အသက်ဆက်ရှင်သန်နိုင်ဖို့တခုတည်းသောရေအိုင်ငယ်လေးတစ်ခုကလည်းရှိနေခဲ့ပါတယ်။အဲ့ဒီရေအိုင်ငယ်လေးဆိုတာကတော့မောင်တော်ချန်ထားရခဲ့တဲ့မောင်တော်ရဲ့သွေးရင်သားရင်သားတော်လေးရာဟုလာပါပဲ။သူမကသားတော်လေးရဲ့မျက်နှာကိုကြည့်တိုင်းမောင်တော်ကိုပြန်လဲမြင်အောင်ပြီးတော့ဟောသားတော်လေးရဲ့မျက်ဝန်းတွေကခမီးတော်နဲ့တူလိုက်တာသားတော်ရဲ့နှာရန်စင်းစင်းလေးတွေကအစခမီးတော်ကိုပုံတူကူးထားသလိုပါပဲလားဆိုပြီးအဲ့ဒီလိုမျိုးတီးတိုးရေယူရင်းနဲ့ပဲသားတော်လေးကိုပွေ့ဖက်ပြီးတော့အလွမ်းဖြေဖြောက်နေခဲ့ပါတော့တယ်အဲ့ဒီအချိန်အဲ့ဒီကာလတွေမှာရတောရရဲ့ခမီးတော်သူဘဗုဒ္ဓမင်းကြီးနဲ့မောင်တော်ဒေဝဒတ်တို့ကကောလီယပြည်ကနေပြီးဒေါသအမျက်ချောင်းချောင်းထွက်နေကြပါတော့တယ်ငါတို့ရဲ့ရွှေသွေးရွှေသားအဖိုးအနက်ကယတနာတမျှတန်ဖိုးရှိလာတဲ့သမီးတော်ကိုမှပြစ်ပယ်ရက်လေခြင်းလင်မရှိသောမယားအဖြစ်မုတ်ဆိုးမတပိုင်းနေရမယ်ငါသမီးတော်ရဲ့ဘဝကိုငါမကြည့်ရနိုင်ဘူးဆိုပြီးအဲ့ဒီလိုမျိုးမကြည်မနှက်ဖြစ်ကြပြီးတော့ရတော်ရယာကိုကောလီယပြည်ကိုပြန်လဲခေါ်ယူဖို့အတွက်ကိုစီစဉ်ကြပါတော့တယ်ဓမေစီတို့ရေဒီတနေ့ကတော့ချစ်တော်ရတော်တရားဆိုတဲ့ရတော်တရားမိဖုရားကြီးရဲ့ယေရှုကြီးမာလာတဲ့အကြောင်းပါမီဖြစ်ပုံဖြစ်ပအကြောင်းတွေကိုကျွန်တော်ပထမတစ်ပိုင်းအနေနဲ့တင်ဆက်ပေးခဲ့တာပါနောက်လာမယ့်ဒုတိယအပိုင်းမှာဒီထက်ပိုပြီးတော့စိတ်လှုပ်ရှားစရာကောင်းတဲ့အံ့ဩနှစ်ပန်းကိုဖြစ်စေတဲ့ရတော်တရားနဲ့ဘုရားရှင်တို့ရဲ့တွေ့ဆုံမှုတွေရတော်တရားမိဖုရားရဲ့ပါမီဖြစ်ပအကြောင်းတွေရတော်တရားမိဖုရားကြီးရဲ့ထေမဘဝကိုကူးပြောင်းပုံတွေရတော်ရမိဖုရားကြီးရဲ့ပြိဋိဘံစံပုံတွေကိုဒုတိယအပိုင်းမှာတင်ဆက်ပေးမှာမို့မကြာမီရပိုင်းအတွင်းမှာစောင့်မျှော်အားပေးကြပါအောင်ခင်ဗျာကျွန်တော်ရဲ့ဓမ္မမိတ်ဆွေများအားလုံးကိုယ်စိတ်နှပြကျမ်းမာချမ်းသာကြပါစေလို့ကျွန်တော်ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာ